Okay, TBH Labs နေကြိုဆိုပါရစေ။ဒီရက်ပိုင်းမှာပဲ Apple က iPod ကိုအပြီးရက်လိုက်ပြီးဆက်မထုတ်တော့ပါဘူးဆိုပြီးတော့တရားဝင်စာထုတ်လာတယ်ဗျ။ဆိုတော့ Apple ရဲ့ iPod fan တွေနဲ့ဒီ Apple fan တွေအတွက်ကဒါဝမ်းနည်းစရာတစ်ခုလွမ်းဆွတ်စရာတစ်ခုတမိုင်းတစ်ခုလိုမျိုးဖြစ်သွားပါပြီ။ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ Apple ကဘာဖြစ်လို့ iPod တွေကိုဆက်မထုတ်တော့ဘဲနဲ့ရက်လိုက်တာလဲ iPod တွေရဲ့တမိုင်းကြောင်းကရောဘယ်လိုမျိုးလဲအဲ့ဒါလေးကိုလွမ်းစရာလေးနဲ့အတူတူပြောပြမယ်။ကြော်ညာလေးပြီးရင်ပေါ့F21 Pro style သစ်လွင် selfie ပြီး iPod ဆိုတာကဟိုးလွန်ခဲ့တဲ့နှစ်20လောက်ကတည်းကရှိခဲ့တဲ့ tech gadget တစ်ခုဗျကျွန်တော်တို့သချင်း CD ကိုဝယ်လာအိမ်မှာ iPod ကိုကွန်ပျူတာနဲ့ချိတ် CD တွေကသချင်းတွေကို rip လုပ်ပြီးတော့ဒီ iPod ထဲကို iTunes နဲ့ထည့်ဒါမျိုးလုပ်ဖိုးတဲ့သူတွေကအခုဗီဒီယိုကိုကြည့်နေတဲ့အထဲမှာပါပြီဆိုလို့ရှိရင်လည်းခိုင်းတော့အသက်ကြီးနေလောက်ပါပြီပထမဦးဆုံးဒီ iPod ကို Apple ကထုတ်ဖို့သူတို့ဘယ်လို idea ရသွားလဲဆိုတာလေးကအခုထိမိုက်နေတော့မယ်ဒီ2000ပြည့်နှစ်ဝန်းကျင်လောက်မှာခါးမှာချိတ်ထားလို့ရတဲ့ music player တွေ MP3 ဆိုတာတွေကစပြီးတော့ခေတ်စားလာပြီဒါပေမဲ့သူတို့မှာသတ်မှတ်ချက်တွေအများကြီးရှိခဲ့တယ်ဗျဥပမာတရားပြုရတာမလွယ်တာမျိုးရုပ်ဆိုးတာမျိုးတချင်းတွေအများကြီးထည့်ဖို့အတွက်မဆန့်တာမျိုး user experience မှာညံ့နေတာမျိုးပြောစရာတွေမှာအများကြီးရှိခဲ့တယ်ဒါကိုကောင်းကောင်းအကွက်မြင်တဲ့ Apple က iPod ကိုထုတ်ဖို့အတွက်သူတို့အများကြီးပြင်ဆင်ပြီးတော့2001ခုနှစ်မှာပထမဦးဆုံးသော iPod ကိုသူတို့စထုတ်ပြလာတယ်အဲ့ဒီအချိန်ကလေးကတော့ iPod လိုပစ္စည်းတစ်ခုကဘောင်းမီအိတ်ကထဲထည့်သွားလို့ရတာတို့တချင်းတွေအများကြီးထည့်လို့ရတယ်ဆိုတာမျိုးကြောင့်သူများတွေထက် iPod ကပို့ပြီးတော့ရှေ့ကိုရောက်နေခဲ့တယ်ပေါ့နော်တကယ်တမ်းကတော့ iPod ဆိုတာကအမြင်အရပေါ့နော် MP3 player တစ်လုံးဆိုတာထက်ဘာမှမပိုခဲ့ဘူးဒါပေမဲ့ तू ကတခြားသော player တွေထက်အမြဲတမ်းလေးစားခံရတဲ့ပစ္စည်းတစ်ခုဖြစ်နေခဲ့တယ်ဆိုတော့သူ့ရဲ့အရှိန်ကမသိဘူးဗျဆိုတော့အဲ့ဒီသမိုင်းကိုဖြစ်လာစေတဲ့ပထမအဦးဆုံးသော iPod ကိုကြည့်လိုက်မယ်ဆိုရင်သူ့မှာ hard drive ပါတယ်ကျွန်တော်တို့ computer တွေ laptop တွေမှာသုံးတဲ့ hard drive နော် physical hard drive အထက်မှာ rewrite လုပ်ဖို့အတွက်လက်တံသေးသေးလေးနဲ့ disk သေးသေးလေးနဲ့ပါတယ်အဲ့ဒါကြောင့်မို့လဲ तू ကတခြားသူတွေထက်ပိုပြီးတော့တချင်းတွေများများဆန့်တာပေါ့တခြား MP3 player တွေက flash storage တွေသုံးပြီးတော့တချင်းပုတ်150လောက်ပဲထည့်လို့ရတယ်ဆိုတော့ Apple ကဒီနေရာမှာ hard drive ပပလေးကိုထည့်ဖို့အတွက်စ조사ခဲ့တယ်ဒီ hard drive ပပလေးသေးသေးလေးကိုလည်းဂျပန်က Toshiba စီကနေပြီးတော့သူတို့ Apple တယောက်တည်းသုံးမှုအတွက်စာချုပ်ချုပ်ခဲ့တာမျိုးထိလုပ်ခဲ့တယ်အဲ့လိုလုပ်လိုက်နိုင်တဲ့အတွက် storage က 5GB ရသွားတယ်တချင်းပုတ်ကြီး1000ကျော်ထိဆန့်သွားတယ်ဆိုတော့အဲ့ဒီ iPod ကတခြားသော CD player တို့ MP3 player တို့နဲ့ရှင်လိုက်လို့ရှိရင်အများကြီးပိုကြီးသွားတယ်ပေါ့နော် physical storage ပိုကြီးသွားတယ်အများကြီးလည်းပို advanced ဖြစ်သွားသလို user experience အရာရော design အရာရောတော်တော်လေးခက်ရှည်ပြေးသလိုတော်တော်လေးလူကြိုက်များခဲ့တယ် stainless steel နဲ့လုပ်ထားတဲ့ဒီ iPod ကအဲ့ဒီခေတ်မပြောနဲ့အခုခေတ်အထိတောင်မှဒါ impressive ဖြစ်စေရပဲဒါပေမဲ့အဲ့ဒီပထမဦးဆုံးသော iPod တွေက Apple ရဲ့ iBook လို့ခေါ်တဲ့ laptop တွေနဲ့ပဲသင်းထည့်လို့ရခဲ့တာသူ့နောက်မှာထွက်ခဲ့တဲ့ iPod second generation ကြတော့မှကျွန်တော်တို့ Windows laptop တွေ Windows PC တွေနဲ့ချိတ်ပြီးတော့သင်းထည့်လို့ရအောင်လုပ်ပေးလာတာအရင်တုန်းကအဲ့လောက်ထိသူတို့ရဲ့ ecosystem lock လုပ်တာကြီးကျန်းတယ်ဆိုတော့ second generation မှာအဲ့ဒီအချက်ကလွဲလို့များများဆဆတိုးတက်လာတာမရှိဘူးပထမဦးဆုံး iPod စမိတ်ဆက်လိုက်ကလေးကအလဲအဝိုင်းကလိုကြီးကိုသိကြမယ်ထင်တယ်ဒီ iPod ရဲ့နာမည်ကြီး click wheel ဆိုတာအဲ့ဒါပဲသူကပထမဦးဆုံး model မှာတော့တကယ်လက်နဲ့လိုက်လှည့်ပြီးတော့သုံးရတဲ့တကယ် physical scroll wheel ကိုထည့်ပေးတာဒါပေမဲ့အဲ့ဒီ iPod second generation မှာကျတော့အဲ့ဒါကို touch sensitive ဟာအနေနဲ့ပြောင်းလိုက်တယ်ဆိုတော့လက်နဲ့လှည့်တယ်လို့ပဲသုံးနေရတာဆိုပေမဲ့တကယ်တမ်းကတော့အဲ့ဒါကြီးကလဲမနေတော့ဘူးဗျာတကယ် wheel ဟုတ်မနေတော့ဘူးပြီးတော့ storage ကိုလည်း 20GB version အထိရွေးပြီးတော့ဝယ်လို့ရလာတယ်ဒီ iPod second generation ကိုသူက2002ခုနှစ်မှာစထုတ်တာပထမကတစ်နှစ်ပဲกว่าတယ်ဆိုတော့2003ခုနှစ်မှာ third generation iPod ဆိုပြီးတော့အသစ်ထပ်ထွက်တယ်အဲ့ဒီမှာလည်းတစ်နှစ်ပဲဆက်ချတယ်အဲ့ဒီခေတ်တုန်းက tech ပစ္စည်းတွေရဲ့ပြောင်းလဲမှုကဒီနှစ်ထက်အများကြီးပုံမြန်တယ်သူက design အသစ်လည်းဖြစ်သွားတယ် functional button တွေကနောက်ကမီးလင်းနဲ့ backlit အနေနဲ့ဖြစ်သွားတယ် storage ကလည်း 30GB ထိရလာတယ်ဆိုတော့စဉ်းစားကြည့်နော်ပထမဆုံး first gen ကနေပြီးတော့ third gen အထိ storage က3ဆတောင်တက်လာတယ်3နှစ်အတွင်းမှာပေါ့နော်အဲ့ဒီနောက်ပိုင်း 4th generation မှာ design ထပ်ပြောင်းလိုက်တယ် 40GB storage နဲ့ဝယ်လို့ရတယ်သူပြီးတော့2004ခုနှစ်ထဲမှာ iPod mini နဲ့ iPod photo ဆိုတဲ့ဟာထပ်ထွက်လာတယ်ဘာဖြစ်လို့ iPod photo လို့ခေါ်တာလဲဆိုတော့ဓာတ်ပုံတွေကိုကြည့်လို့ရတဲ့ color LCD display ပါလာလို့သူ့ရှေ့မှာထွက်ခဲ့တဲ့ iPod တွေအကုန်လုံးကသူတို့ရဲ့ display ကအဖြူနဲ့အမဲပဲပြပေးနိုင်တယ် matrix display တွေ MP3 player တို့ Casio နိုင်တို့အဲ့မှာပါတဲ့ဟို display လေးတွေသိရလားအဲ့ဒီ display မျိုးကိုပဲသူက iPod မှာသုံးခဲ့တာဒါပေမဲ့ iPod photo ကစပြီးတော့သူက color LCD display စဖြစ်လာတယ်ဒါက iPod သမိုင်းမှာစပြီးတော့ကြီးကြီးမားမားအပြောင်းလဲဖြစ်ခဲ့တဲ့တစ်ချက်ပဲ iPod ကိုတချင်းသားထောင်မှုတစ်ခုတည်းနဲ့မဟုတ်ဘူးဓာတ်ပုံတွေထည့်ထားပြီးတော့ portable photo album တစ်ခုအနေနဲ့ပါသုံးလို့ရလာတယ်
တခုတည်းထားမှာအဲ့ဒီခေတ်တုန်းက iPhone တို့ Android တို့အဲ့ဒါတွေမရှိသေးဘူး TV တွေဘာတွေနဲ့တွဲပြီးတော့ဓာတ်ပုံတွေကို slide show ဘာညာလဲကြည့်လို့ရတယ် iPod photo ကိုသူတို့က 40GB နဲ့ 60GB နဲ့ model နှစ်မျိုးဝယ်လို့ရတယ်သူ့ခေတ်နဲ့သူ့ခါမှာတော်တော်လေး impressive ဖြစ်ဖို့ကောင်းတယ်ပေါ့နော်အဲ့ထက် impressive ဖြစ်ဖို့ကောင်းတာအဲ့သေးနေပြီးသား iPod ထက်ပိုပြီးတော့သေးတဲ့ iPod mini ဆိုတာကိုချပြလိုက်တဲ့အချိန်ဆိုတော့ပိုသေးတဲ့ design အသစ်အယောင်ဆုံး 4K storage အဲ့ဒါတွေနဲ့ထွက်လာတယ်ဈေးကလည်းပိုသက်သာတယ်ဆိုတော့တော်တော်လေး popular ဖြစ်သွားတဲ့ iPod တွေကတစ်ခုပေါ့နော်ကျွန်တော်တို့ငယ်ငယ်တုန်းကလိုချင်ခဲ့ရတဲ့ iPod ပေါ့ဒါပေမဲ့ तू က now generation တစ်ခုပဲကြာလိုက်တယ်အဲ့ဒီနောက်2005မှာကျတော့ Apple က iPod 5th gen နဲ့ iPod Nano နဲ့ကိုစပြီးတော့ထုတ်ပြလာတယ် iPod Nano ကအသစ်ဆိုပေမဲ့ तू iPod mini ကိုအစားထိုးလိုက်တဲ့ product လို့ပြောရမယ် iPod mini ထက် तू တဝက်လောက်ပိုပါတယ်ပြီးတော့သေးလည်းသေးတယ်ဆိုတော့ iPod Nano ကတကယ်အရေးကြီးတဲ့ popular iPod model တစ်ခုအသစ်ပြန်ဖြစ်လာတယ်ပေါ့နော်သူ့မှာအားနည်းသွားတာကျတော့ तू က head disk နဲ့မဟုတ်တော့ဘူး 1GB 2GB 4GB ဆိုပြီးတော့အဖြူနဲ့အနက်နှစ်ယောက်ပဲရွေးလို့ရတယ်သူနဲ့တစ်နှစ်ထဲမှာမိတ်ဆက်လိုက်တဲ့ iPod 5th gen မှာကျတော့ color LCD display နဲ့ 2.5 inch နဲ့ဆိုတော့နည်းနည်းလေးပိုကြီးလာတယ်ဒီ iPod 5th gen မှာအဓိက selling point က video file တွေထည့်ပြီးတော့ကြည့်လို့ရလာတာပဲမြန်မာလိုပြောမယ်ဆိုတော့ MP3 player နဲ့ MP4 player ဖြစ်သွားတာပေါ့သူ့ကို 30GB ဒါမှမဟုတ် 60GB model အနေနဲ့ဝယ်လို့ရတယ်ပြီးတော့သူ့ကို Apple က iPod Classic ဆိုတဲ့နာမည်ကိုပေးလိုက်တယ်အဲ့ဒီ iPod Classic တွေကို2009ခုနှစ်မှာ 160GB အထိ storage ရအောင်ထည့်ပေးလာတယ်အခုခေတ် smartphone တွေရဲ့ base storage တောင်ပိုများတယ်လို့ပြောရမှာပေါ့နော်ဆိုတော့2001မှာ 5GB ကနေစလာ6နှစ်အတွင်း 160GB ဖြစ်သွားတယ် storage တွေပိုလာပေမဲ့ iPod တွေကပိုမထူသွားဘဲနဲ့ပိုတောင်းပါလာသေးတယ်2006ခုနှစ်မှာလည်း iPod Nano ကို second gen စပြီးတော့ထုတ်ပြလာတယ်ပြီးတော့အရင်နှစ် iPod mini တုန်းကလိုပဲသူကရောင်စုံလေးတွေပြန်ထုတ်ပေးတယ် storage ကလည်း 2GB 4GB 6GB ဆိုပြီးတော့သူတို့ရွေးလို့ရလာတယ်သူရဲ့ LCD display ကလည်းပိုကောင်းလာတယ်အဲ့လိုနဲ့2009ရောက်တဲ့အခါမှာ iPod Nano တက်ဂျန်ထွက်လာတယ်သူဒီဇိုင်းလည်းပြောင်းသွားတယ်ရောင်လဲရောင်စုံနဲ့ storage က 4GB 8GB ဆိုပြီးတော့နှစ်မျိုးရတယ်ပြီးတော့နောက်တစ်နှစ်မှာ iPod Nano 4th gen ဆိုတဲ့ကောင်ဆက်ထွက်လာတယ်ဒီဇိုင်းပြောင်းတယ်အယောင်စုံနဲ့ထုံးစံတိုင်းပဲ 8GB 16GB ဆိုတဲ့ခင်မျိုးရောက်လာတယ်အဲ့ဒီနောက်မှာဒီ 5th gen မှာ screen size ကိုကြီးလိုက်ပြီးတော့ဒီဇိုင်းမပြောင်းမင်းနဲ့ဆက်ထုတ်တယ်ဒီ iPod Nano 5th gen မှာကျတော့ video camera တို့ mic တို့စပါလာပြီအဲ့ဒီကနေပြီးတော့2010ရောက်တော့ Steve Jobs က iPod Nano 6th gen ကိုလုံးဝပြောင်းပလိုက်တယ် iPod Nano က screen ပဲကျန်တော့တယ် iPod ရဲ့အနှစ်ဖြစ်တဲ့ click wheel ဆိုတဲ့ဟာကြီးမရှိတော့ဘူးဒီ iPod ကပထမဦးဆုံးသော Apple Watch လိုအထင်မှားခံရတဲ့ iPod ဆိုရင်လည်းမမှားဘူးဗျသူတို့ကအားကစားလုပ်ရင်းနဲ့အင်ကြီးလက်မောင်းမှာချိတ်ဖို့အတွက် clip လေးပါတစ်ခါတည်းထည့်ပေးထားသလိုနိုင်လိုဝေးလို့ရအောင်လဲသူတို့ကလုပ်ပေးထားတယ်ဆိုတော့လက်မှာနိုင်တစ်လုံးလိုမျိုးပတ်ထားရလောက်အောင်သေးပြီးတော့ပါတဲ့အတွက်တချို့ကဒါကို fashion accessories အနေနဲ့သုံးကြတာတော့မှတ်မိသေးတယ်နိုင်ငံခြားမှာမဟုတ်ဘူးเนาะမြန်မာနိုင်ငံမှာပြောတာဒါပေမဲ့အဲ့ design ကလည်းကြမခံလိုက်ဘူးဗျနောက်ဆုံးအနေနဲ့ထွက်တဲ့2012 iPod Nano 7 gen မှာကျတော့ touch screen အကြီးနဲ့ home button တွေကိုထည့်ပေးလိုက်ပြီးတော့ iPod Nano ကိုအဆုံးသတ်လိုက်တယ်ဒီ iPod Nano က Nano သမိုင်းမှာအပားဆုံးတဲ့ display အကောင်းဆုံးအခုထိသုံးနေသေးတဲ့ဒီ iPhone ရဲ့ lightning connector လိုမျိုးတွေပါနေတဲ့အတွက်တော်တော်လေးခက်မိတုံးမယ်လို့ပြောလို့ရတယ်ဆိုတော့ iPod Nano ကဒီမှာလည်းဇလန်သိမ်းသွားတယ်ပေါ့နော်နောက်ထပ်အသစ်ထပ်မထွက်တော့ဘူးဒါပေမဲ့ iPod တွေထဲမှာ iPod mini တို့ iPod Nano တို့ဆိုတာ Apple ကထုတ်ပြတဲ့အသေးဆုံး iPod model တွေမဟုတ်ဘူးတကယ်သေးတဲ့ iPod model တွေက2005ကတည်းကရှိတာ iPod Shuffle ဆိုတာရှိတယ်ကြားဘူးလားတော့မသိဘူး iPod Shuffle ရဲ့ခေါင်းစဉ်ဖြစ်လာတဲ့ပုံစံတချင်းတွေကိုဟိုရောက်လိုက်ဒီရောက်လိုက်ကြာပန်းဖွင့်ပေးဖို့အတွက် Shuffle လုပ်တယ်ဆိုတဲ့စကားလုံးကနေပြီးတော့ထားတာအဲ့လိုလုပ်ပေးလိုက်တာ iPod Shuffle ရဲ့အဓိက main selling feature တွေကတခုအဲ့ဒါကြောင့်လည်းဒီ iPod Shuffle တွေကသူ့အနေနဲ့သူကွဲထွက်ပြီးတော့တက်နာမည်ကြီးတယ် iPod Shuffle ရဲ့အဓိကအချက်တွေကသူ့မှာ screen မပါဘူးခလုတ်တွေပဲပါမယ်အဲ့ဒီခလုတ်တွေကနေမှ Shuffle feature ကိုအဖွင့်ပိတ်လုပ်ပေးဖို့အတွက်အတိအကျခလုတ်တစ်ခုသတ်ထပ်ပါတယ်ဆိုတော့ဒီ Shuffle first gen ကိုသူ storage နည်းနည်းလေးနဲ့ပဲထုတ်ပေးတယ် 512MB ရဲ့ 1GB ရဲ့ဆိုပြီးတော့ရွေးချယ်စရာနှစ်ခုပဲရှိခဲ့တယ်အဲ့ဒီနောက်ပိုင်း Shuffle second gen ပေါ့နော်အဲ့ဒီမှာပိုသေးလာတယ်ဒီ model ကိုတော့ကောင်းကောင်းမှတ်မိကြလိမ့်မယ်လို့ထင်တယ်ဒီမှာလည်းသုံးဘူးတဲ့သူတွေအများကြီးပါလိမ့်မယ်ထင်တယ်သူကအရောင်ကိုလည်းအများကြီးရွေးလို့ရတယ် storage ကလည်း 1GB ပဲအဲ့ဒီနောက်ပိုင်းမှာ2009ခုနှစ်မှာ iPod Shuffle အသစ်ထပ်ထွက်တယ်ဒါဒီမှာသူကထူးထူးဆန်းဆန်းဒီဇိုင်းပြောင်းပြလိုက်တယ်ဘာခလုံးမှမပါတော့ဘူးနေချက်မှာထည့်ပေးထားတဲ့ play pause တို့ volume up down တို့အဲ့ဒါတွေကိုပဲ control အနေနဲ့ media control အနေနဲ့သုံးတာမျိုးလုပ်လိုက်တယ် iPod Shuffle ထဲမှာတော်တော်လေးဥကြောင်ကြောင်နိုင်တဲ့ design လို့လည်းပြောရမယ် screen အောင်မထည့်ပေးထားတဲ့အပြင်ခလုတ်တွေပါအကုန်ဖြုတ်လိုက်တာဆိုတော့တချို့နေချက်တွေနဲ့ဆိုလို့ရှိရင်သုံးလို့တော့မရတော့ဘူးဖြစ်ကုန်တာပေါ့နော်အဲ့ဒါကြောင့်လဲ now generation တွေမှာ Apple က design ပြန်ချိန်ပေးလိုက်တယ် 4 gen ကို2010မှာဆက်ထွက်တယ်အရင်တိုင်းပဲခလုတ်တွေပြန်ပါလာတယ်ဆိုတော့ဒီမှာ iPod Shuffle ရဲ့ဇလန်လည်းပြီးသွားပြီ iPod Shuffle ရဲ့နောက်ဆုံး model ကို 4 gen ဆိုပြီးတော့အယောင်အသစ်နဲ့2015မှာနောက်ဆုံးထွက်တယ်ဆိုတော့အခုပြောသွားတဲ့အထဲမှာအရေးအကြီးဆုံး iPod မပါသေးဘူး
iPod အကြောင်းကျွန်တော်ပြောတာဆိုရင် iPod ရှိမယ် iPod mini nano shuffle အဲ့ဒီ iPod တွေအကုန်လုံးက2009ခုနှစ်ဒီ iPhone မထွက်ခင်ဝန်းကျင်လောက်ကဟာတွေဆိုတော့တော်တော်လေးခင်းနောက်ကျနေတဲ့ကောင်တွေပေါ့ iPhone ထွက်လာပြီးတဲ့လာပိုင်းအကြာမှာထွက်လာတဲ့အမိုက်ဆုံးသော iPod ကတော့ iPod Touch ပဲကျွန်တော်ကိုယ်တိုင်လည်းအဲ့ဒါကို personally ကင်မှုလိုက်တယ်အဲ့ဒီအချိန်တုန်းကကျတော့ကလေးပြသေးလား iPhone မတက်နိုင်ဘူးဆိုတော့ iPod Touch က iPhone နဲ့အနီးဆက်ဆုံးပဲသူက2007 September မှာစပြီးတော့မိတ်ဆက်တာသူ့တမင်နောက်ကျပြီးမှထုတ်တာတော့ထုံးစံတိုင်းပဲ iPhone ကိုဦးစားပေးပြီးတော့ထုတ်ချင်လို့ပေါ့နော်ဒီ iPod Touch ကလွယ်လွယ်ပြောရရင်တော့ SIM ကတ်ထည့်ပြီးတော့ဖုန်းပြောလို့မရတဲ့ iPhone ပဲဖုန်းပြောတာလွယ်လို့ကျန်တာအကုန်လုံးဒီပါ iPhone လို့သုံးလို့ရတယ်ဆိုတော့ကျွန်တော်လိုမျိုးပေါ့နော် iPhone ကိုမဝယ်နိုင်ခဲ့တဲ့သူတွေတို့ဒီ device ကို entertainment device အနေနဲ့ပဲသုံးချင်တဲ့သူတွေတို့သူတို့ဟာ iPod Touch ကတော်တော်လေးကောင်းခဲ့တဲ့ device ဈေးလက်တန်တယ်ပြောရရင်သူ iPhone လိုပဲ 3.5 inch display နဲ့ storage ကလည်း 8GB 16GB ဆိုပြီးရှိတယ် second gen မှာကျတော့ volume ခလုတ်တွေစထည့်ပေးလာတယ် storage ကလည်း 32GB ထိရလာတယ်2009ခုနှစ် third gen မှာ storage ထပ်တိုးတယ် 64GB ရတယ်ဒီထိဘာမှတိတ်မထူးသေးဘူး iPod Touch 4th gen အဲ့ကောင်မှာဒီဇိုင်းကိုနည်းနည်းပြောင်းလိုက်တယ်အဲ့ဒါကျွန်တော်သုံးခုခဲ့တဲ့ iPod Touch သူ iPhone 4ကိုမှီညမ်းပြီးထွက်လာတာဆိုတော့ front camera တွေ back camera တွေအဲ့ဒါတွေလည်းထည့်ပေးလာတယ် Apple ရဲ့ A4 chip နဲ့လည်းဖြစ်လာတယ်ဒီ iPod Touch 4th gen တွေကတော်တော်လေးအခုချိန်နဲ့ကြည့်လို့ရှိရင်ခင်းနောက်ကျတဲ့ဒီဇိုင်းပေါ့နော်2012နောက်ပိုင်းကနေစထွက်တဲ့ 5th gen iPod Touch ကမှအခုခေတ်ဒီဇိုင်းနဲ့တော်တော်လေးနီးစပ်တာ iPod ဆိုတာကထွက်လာတာ10နှစ်ကျော်လေးရှိသွားပြီဆိုတော့ခီးရလည်းတော်တော်လေးရောက်နေပြီဒီ 5th gen iPod Touch က 4 inch display တွေပိုင်းနဲ့ဖြစ်သွားတယ် iPod တွေထဲမှာအကြီးဆုံး display ပဲ camera တွေ flash တွေပြီးတော့အကြောင်းဆုံးရွေးလို့ရတာတွေ lightning connector တွေအဲ့ဒါအများကြီးတိုးတက်လာတယ်2014မှာသူက 6th gen ဆက်ထုတ်တယ်အများကြီးတော့မပြောင်းလဲသွားဘူး camera တွေဘာတွေက8 megapixel တွေဘာတွေဖြစ်နေပြီ storage က 128GB ထိရလာတယ်အဲ့ဒီကနေပြီးတော့နောက်ဆုံးထွက်လာတဲ့ iPod Touch ကပြီးခဲ့တဲ့2019ကမှထွက်လာတာ iPod Touch 7th gen သူကနောက်ဆုံးသော iPod ပဲ A10 chip နဲ့ဖြစ်သွားတယ်အခုထိတော့ 4 inch iPod အနေနဲ့ရောထွက်ဖူးခဲ့သမျှ iPod တွေထဲမှာရောအကုန်လုံးထဲမှာ powerful အဖြစ်ဆုံးနဲ့အကောင်းဆုံးဒါပေမဲ့ Apple ကဒီ iPod ကနောက်ဆုံးသော iPod ဖြစ်ကြောင်းနဲ့နောက်ထပ် iPod တွေထပ်လာဖို့မရှိတော့ဘူးဆိုတဲ့အကြောင်းကိုတရားဝင်စာထုတ်လိုက်တယ်ဆိုတော့ Apple ရဲ့2001ခရက်ကနေပြီးတော့စရှိခဲ့တဲ့ iPod ဇာတ်လမ်းကြီးက20ကျော်ကြာတဲ့အထိဒါတော်တော်လေးအံ့ဩဖို့ကောင်းတယ်ပေါ့နော်ဒီဝင်းကျင်မှာ innovation တွေအများကြီးတွေ့ခဲ့ရတယ်ဖုန်းတွေမတိုင်ခင်ပေါ့ဆိုတော့ဘာဖြစ်လို့ဒီဗီဒီယိုလုပ်လဲဆိုတော့အခုကသာဗျာဒီခေတ်ကသာရာ mobile phone ဖြစ်နေတဲ့အခါကျတော့တစ်နှစ်နဲ့ tech လောကမှာဘာတွေတိုးတက်လာလဲဆိုတာကိုကြည့်ချင်တယ်ဆိုလို့ရှိရင်ဖုန်းတွေကိုကြည့်ရတဲ့ခေတ်ဖြစ်နေတာအဲ့ဒီတုန်းကကျတော့တစ်နှစ်တိုးတက်လာတာတွေက iPod တွေမှာဗျာဆိုတော့တကယ်လို့သာပေါ့နော် TBH Labs က2015မှာစခဲ့တာမဟုတ်ဘဲနဲ့2005မှာစခဲ့တာဆိုလို့ရှိရင်ကျွန်တော်က phone reviewer ဟုတ်မနေဘဲနဲ့ iPod reviewer ဆိုပြီးတော့အဲ့လိုဆန်မျိုးများဖြစ်နေမလားပဲဆို iPod ကသူအပြိုင်ဆိုင်လဲတော်တော်များခဲ့တယ်ဗျ iPod ဆက်ထွက်ချင်းမှာတော့မဟုတ်ပေမဲ့ iPod ထွက်ပြီး9နှစ်လောက်ကြာမှာ Microsoft က iPod ကိုလိုက်ပြိုင်မှုအတွက် Zoom ဆိုတဲ့ကောင်ထုတ်လာတယ် Zoom HD လိုမျိုး product မျိုးကတော်တော်လေး advanced ဖြစ်တဲ့ media player တွေမှာပါတယ်ဒါပေမဲ့သူတို့ကြာမခံလိုက်ဘူး2012ခုနှစ်လောက်မှာ Zoom က product အသစ်တွေထပ်မထုတ်တော့ဘဲနဲ့ရက်လိုက်တယ် Apple ကတော့ iPod Classic ဆိုဟာမျိုးတော့မှ2014လောက်ထိဆက်ရောင်းနေတော့မယ် iPod Nano ဆို2019ဝန်းကျင်လောက်ထိဆက်ရောင်းနေပေါ့နော်အခုနောက်ဆုံးကြံတဲ့ခုဒီတော့ iPod Touch ကိုတော့မှ2022အထိဆွဲခေါ်လာတာဆိုတော့သူတို့ရဲ့တမိုင်းကတော်တော်ရှည်တာဒါပေမဲ့နောက်ပိုင်းမှာ iPhone တွေတိုးတက်လာတဲ့အချိန်မှာသူကနည်းနည်းခင်းနောက်ကျထားခဲ့တယ်ပေါ့နော် iPhone တွေနဲ့ပြိုင်နေရင်လည်းဒါအဓိပ္ပာယ်မရှိဘူးဥပမာအဖြစ် screen ကို4 inch လောက်မှာပဲထားပေးခဲ့တာမျိုး2015 Apple Music ရှိလာတဲ့အချိန်မှာလည်းပြောရရင်လူတိုင်းလက်ထဲမှာ Apple product တွေကိုစိတ်ဝင်စားတဲ့သူတွေဆိုလို့ရှိရင်ဒါ iPhone ဆိုတာရှိနေပြီ iPod အတွက်မလိုတော့ဘူးဗျာဘယ်သူမှ iPod Touch ကိုတက်မဝယ်နေတော့ဘူးဒါပေမဲ့အဲ့လိုပြောလို့ iPod တွေကလုံးဝသုံးစရာနေရာမရှိတော့ဘူးလို့မဟုတ်ဘူးဗျာတချို့သောစီးပွားရေးလုပ်ငန်းအသေးလေးတွေမှာငွေလက်ခံမှုအတွက် digital payment system အချို့အနေနဲ့သုံးကြတာမျိုးရှိတယ်ပြီးတော့ကလေးတွေအတွက်သွားလျာတည်ဖို့ entertainment device အနေနဲ့လက်ဆောင်ဝယ်ပေးတာမျိုးတို့ကားထဲမှာသရှင်းထားမှုအတွက် iPod ကိုကားထဲမှာအသေးတက်ထားတာမျိုးတို့အဲ့ဒါမျိုးတွေအတွက် iPod ကတော်တော်လေးခင်းနောက်ကျလာတဲ့အထိရှိခဲ့တယ်ပေါ့နော်နောက်ပိုင်းမှာကျတော့ဗျာကလေးတွေအတွက်ကကျတော့လေ learning တွေပါတယ်နဲ့ entertainment value ပိုကောင်းကောင်းပေးနိုင်တဲ့ iPad တွေဘက်ကိုလှည့်သွားတယ်ကားပေါ်မှာ iPod ထားမယ်ဆိုတဲ့သူတွေအတွက်ကျတော့လေ iPhone နဲ့တွဲသုံးလို့ရတဲ့ Apple CarPlay ဆိုတဲ့ဟာတွေကနေရာယူလာပြန်တယ်ပေါ့နော်ဆိုတော့ Apple အနေနဲ့ iPod Touch ကိုရပ်ပလိုက်တာဆန်းတော့မဆန်းပါဘူးပြောရရင်တော့ခင်းနဲ့မညီတော့လို့ရပ်ပလိုက်တဲ့ product lineup တစ်ခုပါဒီ iPod Touch နောက်ဆုံးပေါ့နော်7 gen ကိုသူတို့က stock ကုန်တဲ့အထိရောင်းပေးမယ်လို့ပြောတော့သူတို့အလူရက်ဝင်နေကြတာမျိုးရှိတယ်ဆိုတော့
ခင်ဗျားလည်းလိုချင်တယ်တိန်းထားချင်တယ်ဆိုလို့ရှိရင်ဝယ်လို့မှီလောက်ပါသေးတယ်ဆိုတော့ခင်ဗျားတို့မှာ iPod တွေနဲ့ပတ်သက်ပြီးတော့ဘာအမှတ်တရလေးတွေရှိလဲဘယ် iPod ကိုအကြိုက်ဆုံးလဲအခုချိန်များပြန်ဝယ်လို့ရမယ်ဆိုရင်ဘယ် model ကိုဝယ်သိမ်းထားခြင်းလဲခင်ဗျားတို့ရဲ့ feeling လေးတွေအမှတ်တရလေးတွေကိုအောက်က comment တွေမှာဝင်ရောက်မျှဝေပေးတော့လို့ရပါတယ်ဒီဗီဒီယိုမှာတော့တိတ်ပြီးတော့ညှင်းခုန်စရာရှိမယ်လို့မထင်ပါဘူး Okay နောက်နေ့မှတွေ့တော့